စိတ်ပညာရှင်ချက်ကွင်းလင်းရဲ့အဆိုအယကံတရားကို၃မျိုးခွဲခြားနိုင်ပါတယ်လို့ဆိုပါတယ်ပထမကတော့လျှက်တစ်ပြက်ကံလို့သူကပြောပါတယ်လျှက်တစ်ပြက်ကံဆိုတာအတိအဖွဲလေးတိုင်းမှာကံကောင်းနေခြင်းဖြစ်ပါတယ်ဥပမာစုမဲတွေဖောက်တိုင်းပေါက်နေတာကားမီးပွိုက်မြင့်ချင်းကနေပြီးတော့ကင်းဝေးတာဖဲကစားတဲ့နေရာမှာတစ်ချိန်လုံးနိုင်နေတာဒါတွေဟာအသေးစားကံကောင်းခြင်းတစ်မျိုးဖြစ်ပါတယ်ရုပ်တရက်ဖြစ်ပြပြီးတော့တိတ်မကြီးကျယ်တဲ့ကံကောင်းခြင်းတစ်မျိုးပေါ့ဒုတိယကံတစ်မျိုးကြတော့ကြီးမားတဲ့ကံကောင်းခြင်းကိုဆိုလိုပါတယ်ဥပမာအသက်ဘေးကနေတီတီလေးလွတ်သွားတာအကြိမ်ကြိမ်လှုပ်ကြံခံရပေမဲ့အသက်မတည်ပဲရှိနေတာကြီးမားတဲ့ဘဝပြောင်းလဲမှုတစ်ခုခုကိုဖြစ်ပေါ်စေတဲ့ကံကောင်းခြင်းတစ်မျိုးလို့ဆိုလိုရပါတယ်ရုပ်တရက်တသက်စာချမ်းသာအောင်ကံကောင်းလာခြင်းစတဲ့ပုံစံမျိုးပေါ့ဒီအရာကိုဒုတိယကံကောင်းခြင်းလို့သူကဆိုပါတယ်တတိယကံကောင်းခြင်းတစ်မျိုးကတော့ကိုမွေးဖွားလာတဲ့အခါမှာကိုနဲ့အတူပါလာတဲ့ကိုရီကိုတွေးကံကောင်းခြင်းဖြစ်ပါတယ်အခြားသူတွေထက်ပိုပြီးတော့ဉာဏ်ကောင်းထူးချွန်တော်တဲ့သူတွေဒါဟာကံကောင်းခြင်းတစ်မျိုးဖြစ်ပါတယ်ဒီကံကောင်းခြင်း၃မျိုးအဖြစ်လူတွေဟာတယောက်နဲ့တယောက်ကွဲသွားတယ်ဆိုပြီးတော့သူကဆိုထားပါတယ်လောကမှာကျွန်တော်တို့နားမလည်နိုင်တဲ့အရာအများကြီးရှိပါတယ်အချို့အဖြစ်အပျက်တွေဟာကျွန်တော်တို့ကိုရှုပ်ထွေးစေတယ်အချို့အဖြစ်အပျက်တွေဟာကျွန်တော်တို့ကိုကြေကွဲစေပြီးအချို့ကတော့ပျော်စရာတွေပြီးပါတယ်ကျွန်တော်တို့ဟာကျွန်တော်တို့ဉာဏ်မီတဲ့အတိုင်းအထွာမြင်ရတဲ့အကွာအဝေးအားဖြစ်တာအရာရာကိုစင်ရင်ဆုံးဖြတ်ကြပါတယ်အရာရာကိုစီရင်ဆုံးဖြတ်ရင်မှန်တလက်မှားတလက်ပြက်လိုက်ပြင်လိုက်လဲလိုက်ထားလိုက်နဲ့တွားနေကြတဲ့သူတွေတာဖြစ်ပါတယ်တကယ်တော့ခရိယန်တွေအတွက်ကံတရားဆိုတာမရှိပါဘူးအရာရာဟာဘုရားသခင်ရဲ့အလိုတော်အတိုင်းဖြစ်ပါတယ်ကိုကကျွလွန်ခြင်းမဟုတ်ကိုဖက်ကမှားယွင်းမှုမဟုတ်ကိုဖက်ကဖောက်ပြန်မှုမဟုတ်ပဲနဲ့မထင်မှတ်ပဲရုပ်တရက်ရောက်လာတဲ့အဆိုးရွားမှုတွေအဖြစ်အပျက်တွေအားလုံးဟာဘုရားသခင်ရဲ့အစဉ်အမှန်တွေပါပါတယ်အဲ့ဒီထဲမှာဘုရားသခင်ဟာသူပြောချင်တဲ့သတင်းစကားကျွန်တော်တို့အတွက်ကောင်းတဲ့အရာကိုယူဆောင်ပေးနိုင်တဲ့အရာတွေအများကြီးပါဝင်ပါတယ်ခရိယန်ရဲ့ယုံကြည်ချက်တွေးခေါ်ချက်ရဲ့အပြင်ဘက်ကိုကြည့်တဲ့အခါမှာကံတရားကိုယုံတဲ့ဘာသာတွေရှိတယ်ဘာသာတရားမရှိသည့်တိုင်ကံကိုယုံတဲ့သူအများကြီးရှိပါတယ်လူသားတဦးရဲ့စင်ချင်ဉာဏ်စွမ်းနဲ့မဖမ်းဆုပ်နိုင်တဲ့အရာနားလေရခတ်တဲ့အရာကိုလူတွေကကံဆိုပြီးတော့တစိမ့်ကနှိပ်ကြပါတယ်ဥပမာသင်ဟာအရာအလုံးကိုအစဉ်ပြေနေရကနေပြီးတော့ရုပ်တရက်အလုတ်ပြုတ်သွားတယ်အလုတ်ပြုတ်ရုံမကဘူးကားမတော်တဆမှုတွေဖြစ်တယ်ဒဏ်ရာတွေရတယ်ဒါတွေမကဘူးကိုယ့်ရဲ့အိမ်မှာလဲဖခင်တာမဟုတ်မိခင်တာမဟုတ်ကိုယ့်ရဲ့သားသမီးဇနီးမယားအသေးအထံဖျားလာပြီးတော့ဆေးရုံတင်လိုက်ရတယ်တိတ်မကြမီကန်ဆုံးမိုးမောင်ကျပြီးတော့ကွယ်လွန်သွားတယ်အရာရာဟာစနစ်တကျရုပ်တရက်ပြိုလဲလာတယ်ဒီလိုအဆိုးတွေတစ်ခုပြီးတစ်ခုဇက်ညွန်းတစ်ခုလိုစက်တိုက်ဖြစ်ပေါ်လာတဲ့အခါမှာသင်ဟာအယူတီးတဲ့သူတူမဟုတ်ရင်တော့မှတစ်ခုခုတော့တွေးမိမယ်အဲ့ဒါကိုကန်ဆိုးခြင်းဒါမှမဟုတ်အမီနာမတစ်ခုခုတော့ပေးမိမှာအမှန်ပဲဖြစ်တယ်ဒီကံတရားကိုထက်သွင်းဖော်ပြရခြင်းဟာခရိယန်တူရဲ့ယုံကြည်ချက်ကိုဖော်ပြနေခြင်းမဟုတ်ဘဲနဲ့ဘယ်ဘာသာကိုမှမယုံကြည်တဲ့သူတူကသူနားမလည်နိုင်တဲ့အရာကိုကံလို့တတ်မှတ်တဲ့အကြောင်းအမျိုးအစားကိုဗဟုရုဒအနေနဲ့သိရှိဖို့ရဖော်ပြလိုက်ခြင်းဖြစ်ပါတယ်ဘုရားသခင်ကိုယုံကြည်တဲ့သူတွေအတွက်အရာရာဟာဘုရားသခင်ရဲ့လက်ထဲမှာပဲရှိပါတယ်ဘုရားသခင်ဟာသူ့ရဲ့သားသမီးအယောက်စီတိုင်းကိုအကျွမ်းမဲ့ချစ်ပြီးတော့အကောင်းဆုံးသောအရာကိုပေးသနာတော်မူပါတယ်သူ့ရဲ့သားသမီးတွေအတွက်အကောင်းဆုံးအပေဟာဖြစ်တယ်လေဆိုတဲ့ဟာကိုဘုရားသခင်ကကောင်းကောင်းသိတဲ့အတွက်အကောင်းဆုံးသောအရာများကိုအမြဲတမ်းပေးနေပါတယ်တခါတလေမှာသူ့ရဲ့သားသမီးဖြစ်ကြတဲ့ကျွန်တော်တို့တွေဟာဘုရားသခင်ကကျွန်တော်တို့ကိုချစ်တယ်ဆိုတဲ့အရာကိုအဆိုးတွေနဲ့ရင်ဆိုင်လာရတဲ့အခါမှာမေးခွန်းတွေထုတ်ချင်ကြတယ်ဘုရားသခင်ကိုအပြစ်တင်ချင်ကြတယ်လက်လောဆင်းရဲဒုက္ခတွေကိုကြည့်ပြီးဘုရားကိုအပြစ်မတင်ဖို့ထိန်ချုပ်ရတာတအားခက်တတ်ပါတယ်ဒါပေမဲ့နောက်ဆုံးရောက်တဲ့အခါမှာဘုရားသခင်ရဲ့အစီအမံဟာအံ့ဩစရာကောင်းလောက်အောင်သူ့ကိုချီးမွမ်းရတဲ့အဖြစ်အပျက်တွေကျွန်တော်တို့ရှိတတ်ပါတယ်ဘုရားသခင်ရဲ့အမှုတော်ဟာနဲ့နေတယ်လှပပါတယ်တခါတလေမှာဘုရားရဲ့ချစ်ခြင်းဟာဘလောက်ကောင်းမြတ်တယ်လဲဆိုရင်ကိုလှုပ်ခဲ့တဲ့အမားကိုကျွလွန်ခဲ့တဲ့အမားတွေထဲကတောင်မှဘုရားသခင်ဟာကောင်းတဲ့အရာတွေကို
ချစ်ပေါ်လာစေတတ်ပါတယ်အဲ့ဒီကိုလှုပ်ခဲ့တဲ့မာယမှုတွေကိုစင်ကြယ်စေပြီးတော့သူ့ရဲ့ဘုန်းတော်အတွက်သူအသုံးပြုတတ်ပါတယ်ဒါကြောင့်ဘုရားသခင်ကဟေရှာယအခန်းကြီး55အခန်းငယ်8မှာငါဤအကြံစီဒီတင်တို့ဤအကြံအစီနိမတူငါဤအကျင့်ဒီလဲတင်တို့ဤအကျင့်နဲ့မတူဆိုပြီးတော့မိန့်မာခဲ့တယ်ကိုရိန္သုဩဝါဒဆောင်ပထမဆောင်အခန်းကြီး1အခန်းငယ်25မှာဘုရားသခင်ရဲ့မိုက်မဲခြင်းဟာလူသားတွေရဲ့ဉာဏ်ပညာရှိခြင်းတွေထက်ပိုပြီးတော့အမြော်အမြင်ရှိပါတယ်လို့ကျမ်းစကားဆိုထားပါတယ်ဒါကြောင့်လူတွေကံတရားကိုဘလို့ပဲအတိတ်ပဲဖော်ဘလို့ပဲယဉ်ညွန်းကျွန်တော်ခရိယန်တွေတဲ့ဘုရားသခင်သားလေးကျွန်တော်တို့ရဲ့ကံတရားဖြစ်တယ်အရာအလုံးမှာသူ့ရဲ့လက်ထဲမှာရှိတယ်ခရစ်တော်သခင်ရဲ့မေတော်မာရိယာလိုပဲကျွန်တော်တို့ဘဝမှာကျွန်တော်နားမလည်နိုင်တဲ့အရာကျွန်တော်တို့သဘောမပေါက်တဲ့အရာအလုံးကိုနှလုံးသားမှာတင်ဆဲပြီးနှိမ့်စင်ဆင်ခြင်ထောက်ရှုပြီးတော့ဘုရားကျေးဇူးတော်ကိုချီးမွမ်းရင်းဘဝကိုရှောက်လန်းမယ်ဆိုရင်အကောင်းတွေပဲကြုံအဆိုးတွေပဲတွေ့ကျွန်တော်တို့ရင်ဆိုင်ကြော်လွှားနိုင်မှာပါ